ရခိုင်ပြည်နယ်တဘောဝဘေးအကုံကြီးပေးနိုင်တဲ့အတွက် YSC မှရက်စက်ဝင်တဲ့တရ၄ဦးပါဝင်တဲ့အဖွဲ့အောင်မေလ၁၅ရက်မှာရန်ကုန်မြို့မှာတမတော်ရေးရင်မဟုတ်တမှနဲ့လိုက်ပါသွားခဲ့ကြတော့ YSC ရဲ့ထုတ်ပြန်ချက်အရာသေးရပါတယ်အဆိုပါကုမ္ပဏီအဖွဲ့နှင့်အတူစင်မီတာ၁၂မီတာကွန်ကရစ်တပ်တိုင်း၃ရောင်း900 KVA generator နှလုံးချိန်စောမြောက် ကျဆင်းဆိုင်အားလက်တော့ကရိယာများတပါးရေယူဆောင်သွားတယ်လို့သိရပါရယ်အလားတူတဘာဝဘေးရနေတဲ့ကြာရောက်တဲ့ရခိုင်ပြည်နယ်ရှိမြို့နယ်၁၈ခုမှာကုနီကေဆေရီတွေဆောင်ရက်ဖို့မိသက်နဲ့ပရိုက်တာအဖွဲ့ဝင်စစ်စစ်ပေါင်း150ခုကိုမေလ၁၈ရက်နေ့နောက်ပိုင်းကဆယ်လွတ်ခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့မှသိရပါရယ်ရခိုင်ပြည်နယ်မှာကုနီကေဆေရီနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေဆောင်ရက်ဖို့အတွက်အစိုးရ158ခုကိုမင်္ဂလာရုံနေတက်စခန်းဌာနချုပ်မှာတပ်မတော်ပို့ဆောင်ရေးလေးရင်နဲ့ပို့ဆောင်တယ်လို့သိရပါရယ်ကုနီကေဆေရီဆယ်လွတ်ခဲ့တဲ့အဖွဲ့ရီမှာ မြန်မာနိုင်ငံမိသက်တက်ဖွဲ့ဌာနချုပ်မှကိုကယ်မှုနဲ့အထူးရှာဖွေကဲစဲတက်ဖွဲ့ဝင်အင်အား20ဦး၊ပဲခူးတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှတန်တေးအရန်မိသက်တက်ဖွဲ့ဝင်အင်အား136ဦးစီပါဝင်တဲ့ ကုဏီကဲဆေးတက်ခွဲ၃ခွဲနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းရှိမိသက်လုပ်ငန်းများပအဝင်ကုဏီဆောင်ရွက်နေတဲ့အပြင်မိသက်ဥစည်းဌာနကဖွင့်လှစ်တဲ့ခရိုင်အဆင့်ရှောက်ဖွေကဲဆေးရေးသင်တန်းတွေကိုတက်ရောက်အောင်မြင်ထားတဲ့ပရဟိတလူမှုရေးအသင်းအဖွဲ့များမှအင်အား90ဦးစုစုပေါင်းအင်အား418ဦးလို့ဖြစ်တယ်လို့သိရပါပါလိမ့်။